ကျွန်တော်တို့ဒီဗီဒီယိုကဘာကြောင့်လေ့လာမလဲဆိုတော့ VRF okay virtual routing and forwarding okay virtual routing and forwarding okay ဒီလိုခေါ်တယ် virtual routing and forwarding အဲ့တော့ဒီနေရာမှာကျွန်တော်တို့အမှတ်မှားကြတဲ့အရာရှိရဲ့အဲ့ဒါဘာလဲဆိုတော့ VRF ကို MPLS နဲ့အမှတ်မှားကြတယ် okay အဲ့တော့ဘာဆိုင်လဲဆိုတော့ MPLS နဲ့ VRF ဘာမှမဆိုင် VRF မသိဘဲနဲ့ MPLS ကြီးပဲသွားသိလဲရတာပဲ MPLS သိပြီး VRF မသိလဲရတာပဲဘာမှမဖြစ်ဘူး okay သူတို့ဒီ technology နှစ်ခုဒီဘာမှမဆိုင်ဘူးဒါဆိုလို့ရှိရင်ဘာလို့မှားကြလဲဆိုတော့အဓိကကတော့ MPLS မလေ့လာခင်ကျွန်တော်လေ့လာရအောင်မယ်ဆိုလို့ရှိရင်ဘယ်သူမှမဆို MPLS လေ့လာရအောင်မယ်ဘာအရင်သွားပြီးတော့လေ့လာရတယ် VRF ကိုလေ့လာရတယ် okay စာအုပ်ဒီမှာလည်းအဲ့အတိုင်းပဲစာအုပ်ဒီမှာဆိုလို့ရှိရင်လည်းအဲစောက်တော့ဖတ်တယ် MPLS ခက်မရောက်ခင်ဘာရင်လေးလာတော့ VRF ကိုအရင်ဆုံးအများကြီးလေးလာတယ်သင်တန်းတက်တဲ့ class တွေမှာလည်း VRF ကိုအရင်လေးလာတယ်အဲ့တော့ MPLS ကို VRF ဆိုပြီးမှတ်လိုက်ရတယ်ဗျတကယ်မဟုတ်ဘူးဘာလို့လေးလာရလဲဆိုတော့တကယ် VRF ဒီ MPLS နဲ့တွဲသုံးလို့အရင်ကောင်းတဲ့ service တကူပဲဘာကြောင့်တွဲသုံးလို့ကောင်းလဲဆိုတော့ ISP တွေမှာဆိုလို့ရှိရင် VRF ဒီမဖြစ်မနေသိရတယ်ဘယ်လိုနေရာမျိုးတွေမှာအများဆုံးတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအဲ့ဒါပြင်တော့ ISP ပေါ့နော် ISP ကျွန်တော်ခုနပြောသလို ISP လို banking တို့မှာ customer အရင်များနေရာမှာဆိုလို့ရှိရင် VRF ကိုကျွန်တော်တို့ကမြင်နေတွေ့ရတယ်ဟဲ့နောက်တစ်ခု MPLS backbone နေ MPLS network တွေမှာဆိုလို့ရှိရင် VRF ဒီမဖြစ်မနေသုံးရတယ်အဲ့တော့နှစ်ခုဒီတွဲသုံးလို့ကောင်းတဲ့ service ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကနှစ်ခုတွဲတွဲပြီးလေ့လာရတာအဲ့တော့ MPLS အဲ့တော့ကျွန်တော်တို့သိရမှာဒီ VRF ဒီ MPLS နဲ့တွဲသုံးလို့ရတဲ့ service တစ်ခုဖြစ်တယ်တွဲမသုံးလည်းဘာမှမဖြစ်ဘူး okay technology နှစ်ခုဒီတီးသန့်တယ် okay အဲ့တော့VRF ที่ MPLS မဟုတ်ဘူး right MPLS ကလည်း VRF မဟုတ်ဘူး okay ဒါပါတော့အဲ့တော့အရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်ကို right MPLS ကိုကျွန်တော်တို့ကကြာပြတာဒီ lab ဒီအပြင်မှာသုံးတဲ့ lab ပုံစံမျိုးမဟုတ်ဘူး right ဘာကြောင့်လဲဆိုတော့ဒီနှစ်ခုအကုန်လုံးကျွန်တော်ဒီမှာ select system နဲ့ပေးကြတယ်ဆိုတော့ဘယ်သူမှဒီမှာဒီပေါ့ဒီဘယ်လိုမှဒီလိုမျိုး peer to peer communication ဘယ်သူမှ select system နဲ့မပေးဘူး right ဒါပေမဲ့ဒီ VRF ကိုရှင်းပြဖို့တော့ကျွန်တော်ဒီကောင်ပေးရတာ okay အဲ့တော့ကျွန်တော်စာပြီး config ကလောက်အောင် router 2နဲ့3ကိုအရင်ဆုံး config ကလောက်ပါအဲ့ဒီမှာ config ဒီ interface ethernet 0/0 IP address က 10.0.2.2 255.255.0.0 shut down loopback 1 IP address 191.0.0 sorry interface loopback 1 IP address 191.8.2.1 host ကတော့ router 2ကိုပေးလိုက်မယ် okay router 3မှာလည်းအဲ့တိုင်းပဲ E0/0 IP address 10.0.1.3 host set on start router 3 okay အဲ့တော့ router 1မှာကျွန်တော်သွားပြီး config ကပတ်ချမယ် interface e0/0 ip address 10.0.2.1 255.255.0.0 no shut down right အဆင်ပြေလားပြေတယ်ဘာကြောင့်လဲ 2.1 okay slash 16နဲ့ပေးလိုက်အဲ့တော့ slash 16ဆိုလို့ရှိရင် 10.0. okay ဒီထိဒီ network bit okay ဒီထိဒီ network right 10.0. network ဒီ network နှစ်ခုဒီ host right အဲ့တော့ဒါလေးတော့တပီးသားပြန်ပါပါကျွန်တော်ယူလိုက်မယ်နော်အဲ့တော့ e0 slash ကိုကျွန်တော်စာပြီး config ကချမယ် interface sorry interface e0 slash 1 ip address 10.0.1.1 255.255.255.0.0 ဟုတ်အဲ့ဒီမှာပေါ်ပြဿနာတက်ပြီ e0 slash 0 ਨੇ network range က2ရဲ့အတွက်ကြောင့်မလို့အဲ့မှာ ip overlap ဆိုတဲ့ပြဿနာတက်ပြီ right အဲ့တော့ overlap ဖြစ်လို့မရဘူးတော့မှာ okay network range 2ရဲ့ကောင်နှစ်ခုပေါက်ပြီးပြေးလို့မရဘူးဟုတ်ဆိုအောင်ပြန်လာ okay အဲ့တော့အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီပြဿနာကိုရှင်းဖို့အတွက်ကျွန်တော်တို့ဘယ်လိုလုပ်သင့်လဲ okay ဒီပြဿနာဘယ်လိုရှင်းရမလဲရှင်းရှင်းလေးပဲရှင်းမယ်ဆိုလို့ရှိရင် router 1မှာကြိုးကြိုးထုတ်လိုက်မယ် okay router 1ဒီ e2 slash 0နဲ့ထုတ်လိုက်မယ် okay ဒီကြိုးခဏမေ့တာလိုက်ပြီးရင်နောက်တစ် router တစ်လုံးထပ်ထည့်လိုက်မယ်ပြီးရင် router 3နဲ့ထုတ်မယ်ပြီးရင်သူတို့နှစ်ခုကို communication လုပ်ရင်လုံးမလုပ်လို့ရှိရင်ဒီနောက်မှာ router တစ်လုံးထပ်ခံ
R2 la solución va a ser el DVRF for R2 de O sorry chilo chilo sea tico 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 IBRS machine easy to slack one okay error interface easy to slack one IBVRF forwarding click on the pay VRF machine related to click on the R3 the machine VRF for R3 copy code in a Google right tab as well as IBRS remove the wabi show and interface pre kilo shin IBRS come machine okay as well as general IBRS can be here easy to slack အခုနေထားရဆိုရင် E06 03 IBVRF for R2 ဆိုတဲ့ VRF ထဲမှာရှိပြီးတော့ router 3 နဲ့ router 3 နဲ့ချိန်ထားတဲ့ဒီ E06 1 ဒီ IBVRF for R3 ဆိုတဲ့ထဲမှာရှိတယ်။ Okay ဒီကောင်ဒီ R2 ဒီကောင်ဒီ R3 ထဲမှာရှိတယ်။ Okay အဲ့တော့ IBVRF 10 03 01 ပေးလို့ရပါတယ် right okay အဲ့တော့router 1ကနေမှာ router 2ကိုပေးလို့ရပါတယ် router 1ကနေမှာ router 3ကိုလည်း IBVRF ပေးလို့ရပါတယ် okay ရှိုး IBVRF ပတ်ကြည့်လို့ရှိရင်ဒီမှာ verify လုပ်ကြည့်လိုက်ကြည့်လိုက်လို့ရှိရင် ping 10.0.3.1 oh sorry 1.3 ping 10.0.2.1 yeah ဒါပဲ VRF ကအဲ့တော့ဒါမဲ့ဒီနောက်မှာရှိတဲ့ okay that the global routing တွေပဲ ကျွန်တော် ပြောခဲ့ တူပါ နော် အဲ့တော့ ကျွန်တော် ခုနကပြောခဲ့တယ် ဟို VRF ကို VRF ကို တောင်းလိုက် ပြီ ဆိုတာ ਨੇ ကျွန်တော်တို့က ဒီ သူ့ရဲ့ routing တွေပဲ ဒီပါ ခွဲထုတ်လိုက်တယ် လို့ ပြောတယ် okay အဲ့တော့ okay အဲ့တော့ verify လုပ်ပြပါ ဆိုလို့ရှိရင် show IP route VRF ပြောလို့ရှိရင် သူ့ရဲ့ ဒီ VRF name က VRF for R2 okay ဒီမှာ routing တွေပဲ ဒါ VRF for R2 အတွက် routing တွေပဲ R3 to a solution, R3, but you like global routing table. Okay, no, hello, I already connected network 10.0.0.0. Okay, hello, I the routing table down to normal. Don't think I should be okay now. Trying to know, same yam, but I'm little router 2 and my router went already connected network of VRF mini. I've met the Nova C and Nova deal, maybe they were a follow up routing protocol RAM. RAM and Yamadi and Baran, okay, I don't know, same yam. အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုကြာမှာတွေ့ပါမယ်